ဒီတဏှိဖုံးများကိုလေ့လာကြည့်မယ်ဆိုလို့ရှိရင်ကျွန်တော်တဏှိဖုံးများအသုံးပြုတဲ့အခါမှာအာဟုကိုအောင်သုံးခြင်းဟာဖုံးเนาะဒီတဏှိဖုံးသုံးပြုဖို့တတ်တဲ့အတွက်ထိခိုက်မှုရှိတယ်เนาะဒါကြောင့်မို့လို့ကိုယ်ကမသုံးပါနဲ့ဆိုပြီးတော့เนาะ20ရာခိုင်နှုန်းလောက်ရောက်ပြီဆိုလို့ရှိရင်ပြန်ပြီးတော့မှအာသွင်းကြဖို့ဖြစ်ပါတယ်အဲ့တော့လူဒီလည်းတဏှိတာလုံးအသက်ရှင်ပြီးတဲ့အခါမှာညမိုးချုပ
ဖျားမှုတော်ကိုထမ်းဆောင်ဖို့အတွက်ဆေးလွတ်လိုက်ပါတယ်အဲ့လိုဆေးလွတ်လိုက်ပြီးတဲ့အခါမှာအခန်းငယ်30ရောက်တဲ့အခါကျတော့တမန်တော်တို့သည်တဲ့ယေရှုထံသို့စုဝေး၍မိမိတို့ပြုသမျှတွင်တင်သမျှတို့ကိုကြားလျှောက်ကြ၏ဟိုတော်ကလည်းတော၌စိတ်ွယ်ရာအရက်သို့လာကြခဏအားဖြင့်၍ညီဝတ်စွာနေကြဟုမိန့်တော်မူ၏အကြောင်းမူကားလူများသွာလာကြသည်ဖြစ်၍တမန်တော်တို့သည်အစာစားခြင်းငါများအားမအားနိုင်ကြတော့အစာစားဖို့ရန်မအားနိုင်ဘူးတဲ့ခန္ဓာကိုယ်မှာလည်းအားနေချက်ရှိတယ်လို့ဖျားသခင်ရဲ့အမှုတော်မြတ်ကိုထမ်းရွက်ပြီးတော့မှအာရင်ကုန်ခံပြီးပြန်လာတဲ့သူများကိုတောအရက်ကိုခေါ်သွားပြီးတဲ့အခါမှာစိတ်ွယ်ရာအရက်မှာခဏနားပါလို့သခင်ယေရှုဖျားတင်ကြားပေးတာတွေ့ရပါတယ်ဆိုတော့ကျွန်တော်တို့ဘဝအတ္တထဲမှာဖျားသခင်နဲ့အချိန်ယူခြင်းဝိညာဉ်ခွန်အားပြန်လည်ဖြည့်တင်ခြင်းဟာအလွန်အင်မတန်အရေးကြီးပါတယ်ဒီကနေ့ယုံကြည်သူများတို့ရဲ့ဘဝအတ္တကိုယ့်အကိုပြန်လည်ဆင်ခြင်ကြည့်ရအောင်ကျွန်တော်တို့တဏိတာကုံဆုံးသွားတယ်ဘုရားသခင်နဲ့ဘလောက်များအချိန်ယူပြီးတော့အာရင်ဖြည့်ခဲ့ပါသလဲလောကကြီးထဲမှာဝိညာဉ်တိုက်ပွဲတွေဆင်နွှဲဖို့ရှိတယ်စိတ်တက်အင်အားတွေလိုအပ်တယ်ဘုရားသခင်ဘာကိုဖော်ပြပေးမလဲကိုရောရှင်ဘုရားရဲ့အလိုတော်ဘာလဲကျွန်တော်တို့ဘာကိုဆက်လက်ပြီးလှုပ်ဆောင်ရမလဲဆိုတာကိုရောရှင်ဘုရားထံတော်ဘာမှာစာငတ်မုတ်သိခြင်းနဲ့ခံယူကြဖို့ဖြစ်ပါတယ်ဒီနေ့ကျွန်တော်တို့စိတ်အတွက်အစာအာဟာရပေးကြတယ်ခန္ဓာကိုယ်အတွက်စားစရာများကိုအလွယ်တကူရှာဖွေတတ်ကြတယ်ကျွန်တော်တို့အခုအသက်ရှင်နေတဲ့ခေတ်ကာလမှာ instant เนาะအလွယ်တကူရနိုင်တဲ့ ready made အစားအစာများခန္ဓာကိုယ်အတွက်အချိန်မရွေးသွားရပြီးတော့မှဝယ်ယူစားတောက်လို့ရတယ် online ကမှာပြီးစားတောက်လို့ရတယ်ခန္ဓာကိုယ်အတွက် ready made အရာများကိုတောင့်တတယ်လို့ဒီကနေ့စိတ်အတွက်လည်းကျွန်တော်တို့ social media များအသုံးပြုပြီးတဲ့အခါမှာအချိန်ပေးပြီးတဲ့အခါမှာစိတ်ကိုဖြည့်တင်းကြတယ်ဒါပေမဲ့ကျွန်တော်တို့စိတ်ကြည်နှံ့မှုရရလားဆိုတာကိုကျွန်တော်တို့ပြန်လဲစဉ်းစားဆင်ခြင်ကြဖို့ဖြစ်ပါတယ်ကျွန်တော် Facebook စာမျက်နှာတစ်ခုနှစ်ခုအချိန်ပေးပြီးတော့5မိနစ်10မိနစ်လောက်သုံးနေရင်ကတဖြည်းဖြည်းနဲ့အချိန်ကိုပို့ပေးလာတဲ့အခါတစ်ခါတည်းရံမှာနိုင်ရည်နဲ့ခြေပြီးတော့ကုံဆုံးသွားတာကိုကျွန်တော်တို့အမှုမဲ့အမှတ်မဲ့ထားရင်းနဲ့အသက်ရှင်ခဲ့ကြတဲ့အချိန်ညာကြီးလည်းရှိကောင်းရှိမှာဖြစ်ပါတယ်ဒါပေမဲ့အဲ့လိုအချိန်နော်ခန္ဓာကိုယ်အတွက်စိတ်အတွက်ပြင်ဆင်ရင်းနဲ့မှကျွန်တော်တို့အချိန်ကုန်ခဲ့တဲ့အရာတွေဟာဝိညာဉ်ရေးရအတ္တတဲမှာကြဆင်းလာတယ်ထိခိုက်လာတယ်တခါတည်းရမှာစုံစမ်းနှောက်ယှက်ခြင်းများနဲ့တွေ့ကြုံတဲ့အခါမှာကျွန်တော်တို့ခန္ဓာရင်မရှိလို့ဘဝကိုအရှုံးပေးလိုက်ကြတဲ့ယုံကြည်သူများရှိတယ်တခါတည်းရမှာဖျားကိုအားကိုးရမယ့်အစာလူကိုအားကိုးလာတယ်တခါတည်းရမှာကျွန်တော်တို့မတိနားမလဲတဲ့အရာတွေကိုစံတော်ဝါဝါလိုက်လျှောက်ရင်းနဲ့မှကျွန်တော်တို့ပြန်ပြီးတော့မှနောက်ဆုတ်လို့မရဘဲနဲ့တစ်ဖက်ဆုံးကိုရောက်သွားတတ်တဲ့အခြေအနေတွေရှိတယ်။ဒါကြောင့်မို့လို့ကျွန်တော်တို့ဘုရားအတ္တကိုဖရာသခင်ထံတော်ဘာကိုပြန်လေလှည့်လာဖို့ဖိတ်ခေါ်လိုပါတယ်။ဘာဖြစ်လို့လဲဆိုတော့ဇာ23ခုမြောက်သောဇာလံအပိုင်ငယ်3မှာပါကျွန်တော်တို့အားဖြည့်လို့ရတဲ့နေရာဒီထာဝရဖရာတပါးတိတာဖြစ်တယ်။ထာဝရဖရာသခင်တပါးတိတာလည်းကျွန်တော်တို့ဝိညာဉ်ကိုအားဖြည့်မယ်နာမတော်အဖို့ဘုရားသခင်ရဲ့နာမတော်အဖို့ကျွန်တော်တို့အမှုတော်ဆောင်မယ်ဆိုလို့ရှိရင်လေထာဝရဘုရားထံတော်ဘာကိုတွားပြီးတော့မှခွန်အားဖြည့်ပြီးမှသာအမှုတော်ဆောင်လို့ရမှာဖြစ်ပါဒီနေ့ကျွန်တော်အမှုတော်ဆောင်များသည့်လေလူသားများဖြစ်တဲ့လျောက်တွေးသားခန္ဓာကိုယ်များရှိတဲ့လျောက်အားနည်းချက်တွေရှိမှာဖြစ်တယ်အမှုတော်ဆောင်ရင်းထဲမှာအာရင်ကိုခံလာတဲ့အခါမှာလေဘုရားသခင်ကျွန်တော်တို့ဝိညာဉ်ကိုအားဖြည့်ပေးပါလို့ဘုရားသခင်ထံတော်ဘာတို့ဝင်ချင်းခံရင်ဆုတောင်းအတနာခံဖို့ရန်သာရှိပါတယ်ဒီအမှုအရာကိုကျွန်တော်တို့အမြဲတမ်းလေ့ကျင့်ပြီးတော့မှလှုပ်ဆောင်မယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ဘဝအတ္တတာကြီးရင်ချင်းအောင်မြင်ခြင်းအခွင့်ကိုရမယ်လွတ်မြောက်ခြင်းအခွင့်ကိုရမှာဖြစ်တယ်အဓိကဒီကျွန်တော်တို့ရှောက်လောကကြီးထဲမှာပေါ့နော်လိုက်ရှာနေတဲ့ခြေနဲ့ချင်းအောင်မြင်ခြင်းရောင်ရဲတင့်တိမ်ခြင်းဟာထာဝရဘုရားထံတော်ဘာမှာပဲရှိတာဖြစ်တဲ့အတွက်ကျွန်တော်တို့ဘုရားအတ္တတာကိုဘုရားသခင်ထံတော်ဘာမှာဆက်လက်ဆက်ကပ်ရင်းနဲ့မိမိတို့အတ္တဝိညာဉ်ကိုအာရင်ပြည့်ဖြူအောင်ဆောင်ရွက်အသက်ရှင်နိုင်သောယုံကြည်သူသားသမီးကြီးငယ်တယောက်စီဖြစ်စေဖို့ယံတိုက်တွန်းဝင်မြပါတယ်အားလုံးပေါ်မှာဘုရားရှင်ကောင်းချီးပေးပါစေ။